မင်္ဂလာပါဓမ္မမိတ်ဆွေများပြန်လည်ပြီးတော့ online ကနေဝင်ငှခွင့်ရတဲ့အတွက်အခွင့်ပေးတော်မူသောဘုရားခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီကနေ့ဆက်လက်ပြီးတော့ဝင်ငှခြင်းတဲ့အရာကကျွန်တော်ရဲ့အသက်တာအသက်ရှင်ခြင်းဟာဘာနဲ့အသက်ရှင်တယ်လဲလူတော်တော်များများကတော့ထမင်းစားတယ်ထမင်းစားပြီးတော့ရေတောက်ပြီးတော့ဒါအသက်ရှင်လို့ရပြီလို့ထင်ပါတယ်လူကိုဘုရားသခင်ဖန်ဆင်းတဲ့အခါမှာခန္ဓာကိုယ်ကိုမြေကြီးကနေယူပြီးတော့ဖန်ဆင်းပါတယ်အဲ့ဒီကိုယ်ခန္ဓာအသက်ရှင်လာဖို့ရတဲ့ဘုရားခင်ဟာဇီဝအသက်ဝိညာဉ်ကိုထပ်မံမုတ်သွင်းတယ်ဆိုတာကမ္ဘာဥကျမ်းအခန်းကြီးနဲ့အငယ်9မှာအတိအကျတွေ့ရပါတယ်ဒီကျမ်းချက်လေးကိုကြည့်တဲ့အခါမှာလူဟာခန္ဓာနဲ့ဝိညာဉ်နှစ်ပိုင်းရှိတယ်ဆိုတာကျွန်တော်မြင်ရပါတယ်အဲ့ဒီခန္ဓာနဲ့ဝိညာဉ်နှစ်ပိုင်းရှိတဲ့အတွက်လူဟာအသက်ရှင်တဲ့အခါမှာအဲ့ဒီနှစ်ခုစလုံးအတွက်မြတ်တာစွာအသက်ရှင်ပေးတတ်ဖို့ရန်အတွက်လိုအပ်ပါတယ်ဒီကနေ့လူတွေတော်တော်များများကခန္ဓာအတွက်ပဲအသက်ရှင်ပြီးတော့ဖျားမုတ်သွင်းထားတဲ့အသက်ဝိညာဉ်အတွက်လုံးဝအချိန်ပေးပြီးတော့အသက်ရှင်တာအင်မတန်မှရှားပါတယ်ခရိယန်လို့အမိခံတဲ့လူတွေတော်တော်များများကပင်လင်အသက်ဝိညာဉ်အတွက်အချိန်မပေးပါဘူးဝတ်ကြည်တန်းကြည်လောက်ဖျားเจ้าတက်တယ်ဝတ်ကြည်တန်းကြည်လောက်ကျန်းစာဖတ်တယ်ဝတ်ကြည်တန်းကြည်လောက်ဆုတောင်းတယ်ဘာသာရေးထုံးတမ်းစင်လာလောက်သာခရိယန်ကျင့်ထုံးလုံနီစည်းကမ်းဥပဒေအတိုင်းအသက်ရှင်ကြတယ်ဒီကနေ့ကျွန်တော်တို့အသက်ရှင်ရမယ့်အရာဟာဘာအပြင်အသက်ရှင်ဖို့လို့လဲဆိုတာသခင်ယေရှုခရစ်တော်ကရှမသဲကျမ်းအခန်းကြီး၄မှာအတိအကျသွန်သင်ထားပါတယ်ခရစ်တော်ဘုရားရက်ပေါင်း40တိတိအစာမစားဘဲနဲ့အစာရှောင်ဆုတောင်းနေတဲ့အချိန်မှာစာဒမနာကလာပြီးတော့သွေးဆောင်ပါတယ်ရက်40အစာရှောင်တဲ့အတွက်ဘလောက်စားမလဲဆိုတာမိတ်ဆွေကိုချင်းစာကြည့်ကြည့်ပါမိတ်ဆွေတရက်ပဲမစားဘဲနေကြည့်ပါဘလောက်ခံစားရမလဲယေရှုခရစ်တော်ကတော့ရက်40တိတိမစားခဲ့ပါဘူးအဲ့ဒီခရစ်တော်ရက်40မစားခဲ့တာကိုနော်တည်တည်ကြကြာချောင်းကြည့်နေတဲ့သူကစာတန်ဖြစ်တယ်ဖျားသခင်ဟာငိုက်မြေးအိပ်ပျော်ခြင်းမရှိသလိုစာတန်ကလည်းငိုက်မြေးအိပ်ပျော်ခြင်းမရှိဘဲနဲ့ဘယ်သူကိုမျိုးရမလဲဆိုတာလှဲ့လှဲ့ပြီးတော့ကြည့်နေတဲ့ပုံကိုဖြစ်တယ်အဲ့ဒါကြောင့်သခင်ယေရှုခရစ်တော်ကိုလည်းကြည့်နေတာဖြစ်တဲ့အတွက်ခရစ်တော်မှာဘာလိုအပ်လဲဆိုတာစာတန်ကကောင်းကောင်းသိပါတယ်အဲ့ဒီလိုတည်တဲ့အတွက်ခရစ်တော်စီကိုချဉ်းကပ်ပြီးသခင်ယေရှုခရစ်တော်ကိုဗာပြောတယ်လေဆိုတော့ရှင်မသက်ကျမ်းအခန်းကြီး၄အပိုက်ငယ်၃မှာစုံစမ်းနောက်ဆက်တဲ့စာတန်ကခရစ်တော်ထံကိုချဉ်းကပ်ပြီးတော့ကိုတော်သည်ဖျားသခင်ဤသားတော်မှန်လျှင်ဤကြောက်ခဲကိုမုန်းဖြစ်စေခြင်းကအမိန့်တော်ရှိပါဟုရှောက်တယ်တဲ့ကိုတော်ဟာဖျားသားစစ်စစ်ဟုတ်ခဲ့ရင်တကယ်တော့ခရစ်တော်ဖျားဟာဖျားသားစစ်စစ်ပါခရစ်တော်ဖျားဟာဖျားသားစစ်စစ်ဖြစ်တဲ့အတွက်ကြောက်ခဲတုံးကိုနော်မုံဖြစ်အောင်လှုပ်ပါလို့သူကအဲ့လိုပြောတယ်တကယ်စစ်တယ်ဆိုရင်လှုပ်ပါတဲ့အဲ့တော့ခရစ်တော်မလှုပ်ခဲ့ရင်မစစ်ဘူးဆိုတဲ့သဘောစာတမဏကသူ့ရဲ့ခံယူချက်ဩဝါဒနဲ့နဲ့ထင်ရောင်ထင်မှားလေးဖြစ်သွားအောင်နဲ့နဲ့လေးလဲစားတတ်တယ်ဆိုတာတွေ့ရတယ်ကဘာဦးမှာကြည့်တဲ့အခါမှာအာဒံအေဝကိုလည်းအစာအတော့နဲ့ပဲဖျက်ဆီးခဲ့တယ်နောက်ဆုံးအာဒံဖြစ်တဲ့ယေရှုကိုလည်းဒီအစာအတော့နဲ့ပဲစာဒန်ကလာဖျက်ဆီးဖို့ကြံရွယ်တယ်ဆိုတာတွေ့ရတယ်။ဒါမဲ့သခင်ယေရှုခရစ်တော်ကဗာပြောလဲဆိုတော့လူသည်မုံအားဖြင့်သာအသက်မွေးရမည်မဟုတ်။မဿဲအခန်းကြီးလေးအငယ်လေးမှာလူသည်မုံအားဖြင့်သာအသက်မွေးရမည်မဟုတ်။ဖျားသခင်မိန့်တော်မူသည်။အားဖြင့်အသက်မွေးရမည်ကျန်းစာလာသည်ဟုပြန်ပြောတော်မူ၏။ခရစ်တော်ဖျားကနှုတ်ကပတ်တော်ရှိတဲ့အသက်တာဖြစ်တဲ့အတွက်တရားဟောရာကျမ်းအခန်းကြီး၈အငယ်၃ကိုကင်ပြီးတော့စာတန်ကိုပြောတယ်ကျမ်းစာကပြောတယ်တဲ့လူဟာထမင်းနဲ့အသက်ရှင်ဖို့မဟုတ်ဘူးမုန်းနဲ့အသက်ရှင်ဖို့မဟုတ်ဘူးတဲ့ဖယားသခင်ပြောတဲ့ဖယားစကားအားဖြင့်အသက်ရှင်ဖို့ဖြစ်တယ်လို့သခင်ယေရှုခရစ်တော်ကစာတန်ကိုပြန်တိုက်ခိုက်တာကျွန်တော်တွေ့ရတယ်ကြောင့်မလို့ခရစ်တော်ဖယားသုံးတဲ့လက်နဲ့ကစာတန်ကိုအောင်တဲ့လက်နဲ့ကတနတ်တယ်မဟုတ်ပါဘူးအခုကဘာမှာခစ်စားနေတဲ့ဒုံးကြီးတယ်မဟုတ်ပါဘူးကဘာမှာခစ်စားနေတဲ့လက်နဲ့ကြီးတွေမဟုတ်ပါဘူးခရစ်တော်ဖျားသုံးတဲ့နော်လက်နဲ့ကတော့တကိုးပြိဝတော်မူသောနှုတ်ကပတ်တော်ကိုပဲသုံးပါတယ်ထာဝရဘုရားတကိုးတော်နဲ့ပြည့်တဲ့နှုတ်ကပတ်တော်အပြင်ပဲစာတန်ကိုယေရှုခရစ်တော်ကပြန်တိုက်ခိုက်တယ်အားကြောင့်လို့ခရစ်တော်ဖျားရဲ့နော်အသက်တာမှာအသက်ရှင်ခြင်းကဘာအပြင်အသက်ရှင်လဲဆိုရင်ဖျားသခင်မိန်တော်မူသည်။အားဖြင့်တဝရကဖျားရဲ့ပါးစပ်ကထွက်လာတဲ့စကားဖျားမိန်တဲ့စကားဒါဟာနှုတ်တော်ကထွက်လာတဲ့နှုတ်ကပတ်တော်လို့ပြောတယ်။နော်နှုတ်ကပတ်တော်လို့ခေါ်တယ်။
အဲ့ဒါကြောင့်မို့ခရစ်တော်ဟာရှင်းပြောမယ်ဆိုရင်ဖယားစကားဖြစ်တဲ့နှုတ်ကပတ်တော်အားဖြင့်ပဲသူ့ရဲ့အသက်တာအသက်ရှင်တယ်။ထမင်းပေါ်မှာအခြေမခံဘူး။မုံပေါ်မှာသူ့ရဲ့အသက်တာအခြေမခံဘူးဆိုတာတွေ့ရတယ်။ခန္ဓာရဲ့အခြေခံကထမင်းဖြစ်ပေမဲ့ဝိညာဉ်ရဲ့အခြေခံအစာကနှုတ်ကပတ်တော်ဖြစ်တယ်ဆိုတာဒီနေရာမှာကျွန်တော်တို့အတိအလင်းတွေ့ရပါတယ်။ဆိုတော့ဓမ္မမိတ်ဆွေအနေနဲ့မိတ်ဆွေအသက်တာမှာအသက်ရှင်တဲ့အခါမှာဘာအပြည့်မိတ်ဆွေအသက်ရှင်တယ်လဲဒီကနေ့ကိုယ့်ကိုစစ်ဆေးကြည့်ပါထမင်းကတော့တစ်သက်လုံးစားလာပြီနှုတ်ကပတ်တော်ကစားရဲ့လားနှုတ်ကပတ်တော်ကဖတ်ရဲ့လားနှုတ်ကပတ်တော်အသက်တာမှာခံယူရဲ့လားနေစဉ်အသက်တာဖခင်ပြောတဲ့ဖခင်နှုတ်ကပတ်တော်အပြည့်တွာလာလှုပ်ဆောင်ပါရဲ့လားဆိုတာကိုယ့်ရဲ့အသက်တာကိုစစ်ဆေးကြည့်ပါခရစ်တော်ကသူ့သဘောအတိုင်းသူအသက်မရှင်ဘူးလူဇာတိခံယူထားတဲ့ခရစ်တော်ကလူဇာတိရှိပေမဲ့လူဇာတိသဘောအတိုင်းအသက်မရှင်ပဲအတွင်းထဲမှာရှိတဲ့ဝိညာဉ်အတွက်ဦးစားပေးပြီးတော့သူအသက်ရှင်တာကျွန်တော်တွေ့ရတယ်။ကြောင့်မိတ်ဆွေရဲ့အသက်တာမှာမြေကြီးအတွက်နော်ခန္ဓာအတွက်ထမင်းစားပြီးတော့အသက်ရှင်ုံနဲ့မလုံလောက်ဘူး။ဖခင်ပြောတဲ့ဖခင်စကားဖခင်နှုတ်ကပတ်တော်အပြင်အသက်ရှင်ဖို့ရတဲ့အရေးကြီးတယ်ဆိုတာဒီကနေ့အစင်ချင်းစေချင်တယ်။တမန်ကျမ်းစာထဲမှာဖခင်ပြောတဲ့စကားအပြင်အသက်မရှင်တဲ့အသက်တာတချို့ရှိတယ်။ကပ္ပဥကျမ်းမှာဆိုရင်တော့အာဒံနဲ့ဧဝတွေ့ရတယ်။အာဒံကိုဖခင်အာဒံနဲ့ဧဝကိုဖခင်ပြောတယ်။နော်။အသီးတွေကိုစားလို့ရတယ်။အေဒင်ဥယျာဉ်မှာအသီးတွေအမျိုးမျိုးရှိတယ်။စားပွဲကောင်းသောအပင်အမျိုးမျိုးရှိတယ်။အဲ့ဒီအပင်အမျိုးမျိုးအသီးအမျိုးမျိုးတဲကဖခင်သခင်စားခွင့်ပေးတဲ့အသီးရှိတယ်။ဖခင်သခင်စားခွင့်မပေးတဲ့အသီးကတော့ကောင်းမကောင်းတိကျွမ်းရအပင်အသီးဖြစ်တယ်။ကပ္ပဥကျမ်းခန်းကြီးနေ့ထဲမှာပါတယ်။ကောင်းမကောင်းတိကျွမ်းရပင်ရဲ့အသီးကိုမစားနဲ့။စားသောနေ့မှာသေးမယ်လို့ဖခင်ကအာဒံဧဝကိုပြောတယ်။ဖခင်ကိုယ်တိုင်ကသူ့ရဲ့ပါဇက်ထဲကထွက်လာတဲ့သူ့နှုတ်ထွက်စကားနှုတ်ကပတ်တော်နဲ့ပြောတာနော်။တိတိချာချာတိတိကျကျအာဒံဧဝကိုချစ်လွန်လို့ပြက်စင်းမှဆိုလို့ကြိုတင်ပြီးတော့ဖခင်ကသူ့နှုတ်ထွက်စကားနဲ့ပြောတယ်။ဒါပေမဲ့အာဒံဧဝဟာဖခင်နှုတ်ကပတ်တော်အတိုင်းအသက်မရှင်ခဲ့ဘူး။ဖခင်ပြောတဲ့စကားအပြင်အသက်မရှင်ပဲစာဒံရဲ့လက်စားမှုကိုခံခဲ့တယ်။ဒီလိုစာဒံလက်စားမှုခံခဲ့တဲ့အာဒံဧဝဟာဆိုရင်ဖယားသခင်နဲ့တန်းတူဖယားနဲ့ဆက်ဆံလို့ရတဲ့အဲဒီအခွင့်အရေးတွေအလုံးစုံရှုံပြီးတော့ကျဆင်းသွားတဲ့အတ္တတာဖြစ်သွားတယ်နော်ဒေါသလောဘအတ္တမာနပြိဝတဲ့အပြစ်သားတစ်ယောက်ဖြစ်ပြီးတော့နော်မမြင်သင့်တဲ့အရာတွေမြင်လာတယ်ဖယားသခင်နဲ့တောင်မိတ္တဟာယမဖွဲ့ရတော့ဘူးအဲဒီအပြစ်ကြောင့်ဖယားနဲ့လူဟာနော်ဖယားရဲ့နှုတ်ကပတ်တော်အတိုင်းအသက်မရှင်တဲ့အတွက်ဖယားနဲ့လူရဲ့ကြားအပြစ်တရားကချပေးလိုက်တယ်ဆိုတာဟေရှာယ59အငယ်1မှာအတိအကျတွေ့ရတယ်။အဲကြောင့်အပြစ်ဖယားစကားကိုနားမထောင်ခြင်းကအပြစ်နှုတ်ကပတ်တော်အပြင်အသက်မရှင်ခြင်းအပြစ်ဖြစ်တယ်ဆိုတာဒီမှာတွေ့ရတယ်။ကောင်းပြီ။အာဒံဧဝအဲ့ဒီနှုတ်ကပတ်တော်အပြင်ဖယားပြောတဲ့အသက်တာအပြင်အသက်မရှင်တဲ့အတွက်အမင်္ဂလာကကျဆုံးသွားတယ်။ဖယားနဲ့မိတ္တဟာယပြတ်သွားတယ်ကောင်းကြီးဖယားသခင်နဲ့တန်းတူဆက်ဆံခွင့်ရတဲ့ကောင်းကြီးမင်္ဂလာအကုန်လုံးဆုံးရှုံးသွားပြီးတော့မှเนาะလောကမှာအသက်တရာမနေရပေမဲ့ပြဿနာမြောက်များစွာတွေ့ကြုံရတဲ့လူသားတယောက်အပြစ်သားတယောက်ဖြစ်သွားခဲ့ရတယ်ဆိုတာအခြေအမြစ်ကဖယားနှုတ်ကပတ်တော်ဖယားစကားအပြင်အသက်မရှင်သောကြောင့်ဖြစ်တယ်။အဲကြောင့်ဒီကနေ့မိတ်ဆွေရဲ့အသက်တာမှာလည်းစဉ်းစားပါ။အာဒံဧဝရဲ့အသက်တာမှာဖယားနှုတ်ကပတ်တော်အပြင်အသက်မရှင်တဲ့အတွက်သူတို့ကိုယ်တိုင်အမင်္ဂလာဖြစ်တာမကသူတို့ကနေမွေးလာတဲ့ကာအိနာအဘီလာအပြစ်သားတွေဖြစ်လာတယ်ဒီကနေ့ကျွန်တော်တို့အာဒံဧဝကဆင်းသက်လာတဲ့လူတွေလည်းအပြစ်သားဖြစ်တယ်အဲကြောင့်ဖယားနှုတ်ကပတ်တော်အပြင်အသက်မရှင်တဲ့သူဟာကိုယ်ကိုယ်တိုင်အမင်္ဂလာဖြစ်တာမကဘူးကိုယ်နဲ့ပတ်သက်တဲ့သူကိုမွေးဖွားတဲ့သူအဲဒီသူတွေလည်းအမင်္ဂလာဖြစ်သွားတယ်ဆိုတာတမန်ကျမ်းစာထဲမှာဒီလိုမှတွေ့ရတယ်အဲကြောင့်မိတ်ဆွေရဲ့သက်တာမှာမိတ်ဆွေကြောင့်မိသားစုတွေအမင်္ဂလာမိတ်ဆွေကြောင့်အသင်းတော်မှာအာမင်္ဂလာမိတ်ဆွေကြောင့်ကိုယ့်လူမျိုးကိုယ့်နိုင်ငံမှာအာမင်္ဂလာဖြစ်စေတော်သူလားဆိုတာကိုယ့်ကိုယ်ကိုဆင်ခြင်ပြီးတော့ဒီကနေ့ဖခင်တော်ကပတ်တော်အပြင်ပြန်လဲအသက်ရှင်ဖို့ရန်အတွက်နိုးဆော်ခြင်းပါတယ်တမန်ကျမ်းစာထဲမှာဖခင်တော်ကပတ်တော်အတိုင်းဖခင်ပြောတဲ့အတိုင်းအသက်ရှင်တော်သူအများကြီးထဲကတယောက်အကြောင်းပြောပြခြင်းတယ်လူကာကျမ်းအခန်းကြီး9မှာနော်ပေတရုရဲ့အသက်တာပါတညလုံးရှာတယ်ငါးတကောင်မှမရဘူးတော်တော်စိတ်ပြတ်မယ်ဒါပေမဲ့ယေရှုရောက်လာတယ်ယေရှုကပြောတယ်နော်လေကိုငှားပါအောင်ပြီးတော့ယေရှုတရားဟောတယ်ပြီးတော့ဗာပြောလဲယေရှုကကားနှစ်ဖူးနဲ့ခွာပါအောင်
ခရစ်တော်ခိုင်းတယ်တခုပြီးတော့တခုခိုင်းတယ်ခိုင်းသမျှပေတရုကသေးမွားတဲ့ကိစ္စလေးပဲဖြစ်ဖြစ်ခရစ်တော်ခိုင်းတာကိုပေတရုလုပ်ခဲ့တာကျွန်တော်တွေ့ရတယ်နောက်ဆုံးတစ်ခုကတော့ရေနဲ့ရာကိုထပ်ရွှေ့အောင်နဲ့ရွှေ့ပါအောင်လို့ပြောတော့လေပေတရုကထပ်ရွှေ့တာပဲနောက်ဆုံးပြောမယ်ဆိုရင်တော့ရေနဲ့တဲ့နေရာရောက်သွားတဲ့အခါမှာခရစ်တော်ဘာထပ်ခိုင်းလဲပေပိုက်ကွန်ကိုချပြီးတော့ငါးတွေကိုဖမ်းပါအောင်တဲ့နော်ပေတရုကဘာပြောလဲကျွန်တော်တညလုံးရှာပါပြီတကောင်မှမရအောင်တညလုံးချတာတကောင်မှမရပါဘူးအဲ့ဒါကြောင့်ကျွန်တော်မချနိုင်ဘူးလို့မပြောဘူးကျွန်တော်ရှာတာလုံးဝမရပေမဲ့ကိုတော်ကချပါဆိုရင်တော့ကျွန်တော်ချပါမယ်ဆိုပြီးတော့နှုတ်ကပတ်တော်ခရစ်တော်ရဲ့နှုတ်ကထွန်းတာတဲ့စကားအတိုင်းသူနာခံအသက်ရှင်တယ်ဒီလိုနာခံအသက်ရှင်တဲ့အခါမှာဘာထူးခြားလဲအံ့ဩဖွယ်ရာကောင်းလောက်အောင်တသက်မှတခါမရဘူးတဲ့ငါခရစ်တော်ရဲ့နှုတ်ကပတ်တော်ခရစ်တော်ရဲ့စကားအတိုင်းအသက်ရှင်တဲ့အခါကောင်းကြီးဖြစ်လာတယ်။မိတ်ဆွေယခုဘဝအတွက်ကောင်းကြီး။နောက်ဘဝအတွက်ကောင်းကြီးဟာဖခင်နှုတ်ကပတ်တော်မှာပဲရှိတယ်။ဒီနှုတ်ကပတ်တော်ကျွန်တော်ကိုပေးတာအလကားမဟုတ်ကောင်းကြီးခံစားဖို့ပေးထားသောစကားတွေပြောထားသောစကားတွေသွန်သင်ထားသောသူ့ရဲ့နှုတ်တော်ထွက်စကားစစ်စစ်ဖြစ်တဲ့အတွက်မိတ်ဆွေခံယူပြီးတော့နှုတ်ကပတ်တော်ခိုင်းတဲ့အတိုင်းပြောတဲ့အတိုင်းယနေ့အသက်ရှင်ပါမိတ်ဆွေရဲ့တက်တာမှာမင်္ဂလာမိသားစုမှာမင်္ဂလာအသင်းတော်မှာမင်္ဂလာမိမိလူမျိုးမှာမင်္ဂလာမိမိနိုင်ငံကိုလည်းမင်္ဂလာဖြစ်စေတော်သူဖြစ်မယ်ဆိုတာအားပေးဝေငှပါတယ်ဘုရားခင်ကောင်းကြီးပေးပါစေအာမင်